အာ Adams, left left းလုံးပဲမြင်္ဂလာမရှင်ဒီ channel လေးမှာပြန်လဲကြိုးဆိုလိုက်ပါရှင်။ဒီ channel လေးကိုကြိုက်နှစ်သက်တယ်ဆိုရင် like နဲ့ subscribe လေးလုပ်ထားပေးဖို့မမေ့ကြပါနဲ့နော်။ MMA ချပီယံဟောင်းအောင်လအန်ဆန်ကဂျပန်ဖိုက်တာအိုမီဂါနဲ့နှုံဝင်ဘာလတ်စင်ကာပူနိုင်ငံမှာရှင်ပြိုင်ထိုးတိုက်ခဲ့ရ။ပထမအချီမှာပဲအနိုင်ရရှိခဲ့ပြီးမြေတူနဲ့မစိုးထိုးတတ်ဖို့အစစ်စ်ပဲလို့ပြောဆိုခဲ့တာပဲဖြစ်ပါရှင်။အောင်လအန်ဆန်ဒီလာမဲ့2023ခုနှစ် နီဇန်ပိုင်းမှာထပ်မံရှင်းပြိုင်းထိုးသက်ဖို့ဝမ်းချမ်ပီယံရဲ့စာကြိုးစုဆို့ထားပြီးတော့ပြိုင်ဘက်ကကစားသမားနဲ့ထိုးသက်မဲ့ရဲ့ကိုတော့မတိရသေးပါလို့ပြောကြားလာခဲ့ပါရရှင်။အောင်လအစံဒီလတ်လုခဲ့ရတဲ့မီတယ်ဝိတ်တန်ကမ္ဘာချမ်ပီယံဆုကိုပြန်လဲရယူရန်ကြိုးပမ်းနေတာဖြစ်ပြီးတော့လာမဲ့ပွဲမှာချမ်ပီယံလုပွဲတူမဟုတ်။စိန်ခေါ်ဝဲဆိုတာကဝမ်းချမ်ပီယံရှစ်ကထပ်မံထုတ်ပြန်သွားမယ်လို့ပြောဆိုလာပါတယ်ရှင်။ ဒီစီဇန်လေးကိုဒီမှာပဲခေတ္တရ yana ကြည့်ပြပါရှင်။နောက်တစ်တိုင်းသိရဖို့အတွက်နမီးနာခေါင်းလောင်းလေးကိုနှိပ်ထားဖို့လည်းမမေ့ကြပါနဲ့နော်။အားလုံးကိုကျေးဇူးတင်ပါတယ်ရှင်။